ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ဒီမှာຫນွေဦးတို့ဤလုံခြုံရေးနှင့်အင်ဦးကြီးရဲ့တာဝန်ခံမှုຫນွေဦးတို့ဤအနေထားစသည်ပြောပြပါပြီတဲ့အင်ဘီမြအောင်မင်္ဂလာပါရှင်။အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်။အဲ့တော့ပစင်းတင်တဲ့လူတွေအနေနဲ့အခုပြန်ဆက်ရမှာကဟုတ်ပြီကျွန်တော်တို့ جماعه တို့ကတော့ကိုမြောင်စီမှာဗတ်တင်ထားတယ်အဲ့တော့အခုလက်ရှိဟိုတစ်ခေါက်ကရပောင်းတရားနဲ့ဆက်စီမှာနေတဲ့တောင်းပေါင်းတွေဝင်ဖန်းနဲ့ပတ်သက်ပြီးတော့ထိုင်းနိုင်ငံမှာပဲရှိနေသီးလားမြန်မာနိုင်ငံများပြောင်းရွှေ့သွားပြီလားကဲလို့လာမယ်ဆိုရင်ရောပြန်ဆက်ပြီးမလားတင်တော့မှာလားလုံးဝမတင်တော့ cancel တော့မှာလားအဲ့အလေးတွေကိုကျွန်တော်ကိုဒီသေးလေးပြောပေးပါဘာကြောင့်လဲဆိုတော့ဒီနှစ်ဘတ်ဖွင့်တာကတော်တော်ခက်ခဲတယ်ပြောရမယ်ဆိုရင်ဒါဘသူတွေလမ်းကျနေလို့ရပောင်းတရား20စီမံချက်တွေဖြစ်လာတယ်လောကကံရခက်ခဲနေရဆိုတာလည်းအကုန်လုံးသိကြမှာဖြစ်တယ်နောက်တစ်ခုကကြတော့ချို့တွေကအတိုင်းပေါ်မှာတင်းနေကြတယ်ဘတ်ပွဲစားပါညာဆိုပြီးတော့အကုန်လုံးအင်းကြီးကြီးပြောတာရှိတယ်အဲ့အနေနဲ့ကကျွန်တော်ပြောချင်တာတစ်ခုကဟုတ်ပြီအဲ့ဒါဆိုရင်အခုဘတ်ကိစ္စတွေကဒီခဏခဏအလင်ခံနေရရကြားတယ်ဒါကျွန်တော်ဆိုရင်ဒီနှစ်မှာကျွန်တော်ဘတ်ကိစ္စကိုကျွန်တော်ကြိုက်ပြီးတာရှင်းနှစ်တွေမှာခဏခဏလင်ခံရတယ်နှစ်ဆရင်တောင်းခံရတယ်အဲ့ကိစ္စတွေကိုကာဝယ်ဖို့ဘယ်အဖွဲ့အစည်းကများလုပ်ပေးမှာပါလဲကျွန်တော်ပြောတာအဲဟုတ်ပြီအဲ့အဖွဲ့အစည်းတွေလုပ်ပေးခြင်းမရှိလို့ပေါ့နော်ကျွန်တော်တို့ကထပ်ပြီးတော့ဗတ်စင်ကိုကောက်ခံပေးရခြင်းဖြစ်တယ်ကျွန်တော်အနေနဲ့လည်းကျွန်တော်နဲ့မလုပ်ရင်ကျွန်တော်ကဘာညာဆိုပြီးလိုက်ရှင်းရောက်တာတခုမှမရှိဘူးအဲ့တော့လုပ်ချင်ရင်လုပ်မလုပ်ချင်တဲ့တခြားကိုယုံကြည်ရတဲ့လူရှိမှလုပ်အဲကျွန်တော်အနေနဲ့ကတော့ပြောချင်တာကတော့ဟုတ်ပြီအဲ့လိုမျိုးအရှိအကိစ္စရခဏခဏဖြစ်တယ်အလိမ်ခံဖြစ်လို့ကျွန်တော်တို့ကောက်ခံပေးခြင်းပဲဖြစ်တယ်နော်ပြီးတော့နောက်တစ်ခုကကျတော့ကျွန်တော်ကဟိုတော်လိုင်းကြီးမာတွေကအဲကိုပြောတဲ့စကားကိုတည်တယ်ပေါ့ဗျာပြောရမယ်ဆိုရင်တော့တောင်းယူမှုတောင်းခံမှုနဲ့ပြောတယ်ကျွန်တော်အဲရုပ်ပုံစစ်နေမှာကျွန်တော်ပြောတယ်ဝေဖန်တာတွေအစအဲ့တော့အကုန်လုံးကျွန်တော်ကိုအဲယုံကြည်တယ်ဟိုပေါ်တော့ကိုမြအောင်လုပ်တယ်ဆိုတော့တောင်ယုံတောင်ဝံမှုရှိမှာပဲဆိုပြီးလာအဲ့တဲ့လူတွေအများတယ်ကျွန်တော်ရှိမှာကျွန်တော်အနေနဲ့သူတို့ကိုဒီလောက်ဒီလောက်တော့ကြာမယ်ဒီလောက်ဒီလောက်ထပ်တော့မပူနိုင်ဘူးဆိုပြီးတော့ကျွန်တော်တောင်ယုံတောင်ဝံမှုနဲ့ကျွန်တော်အလက်ခံတာရှိတယ်အများသောအဖြစ်ကတော့ဒါဟိုဆွေမျိုးသားချင်းလို့ခင်တဲ့လူတွေပဲလာအက်ကြတာများပါလေပြောရမယ်ဆိုရင်တော့အဲကိုမြအောင်လုပ်ဖို့နော်ဘာမှကိစ္စမရှိဘူးသူနေရာယုံကြည်တယ်အဲ့တော့အလက်ခံတယ်ပေါ့ဒီအနေထားနဲ့ပဲသွားပါကျွန်တော်ရှိမှာကားဝယ်ယူအားပေးတဲ့လူတွေကအစတော်တော်များများကတော့ကျွန်တော်ကိုချစ်ခင်ရင်းနှီးမှုနဲ့ပဲလာပြီးတော့အကြလည်းရှိပါတယ်။ဟောညီလေးဟောအခုကိုလိုင်းလွှင့်နေတယ်အိမ်မှာကိုရှင်းပြပေးနေတယ်နော်။အဲ့တော့ကျွန်တော်ဒီမှာထပ်ပြီးရှင်းပြမှာကတော့ကျွန်တော်ဗတ်စင်းတင်မယ်ဆိုရင်ဒီကကိုထိုင်းနိုင်ငံကဒီပန်းရောင်ကပ်ထွက်မယ်နာမည်နော်ပြီးတော့အသက်မပုံတင်အဲမိတူပေါ့နော်ပြီးတော့သကောင်ဆင်းမိတူလုံမယ်အရမ်းညင်ခနာကိုအလေးချိန်အဲ့အလေးတွေပေါ့နော်အဲ့အလေးတွေလုံမယ်ပေါ့ဗျာလုံမယ်အဲ့အလေးရှိရဆိုရင်တော့ပြီးတော့ဟိုဓာတ်ပုံပေါ့ဓာတ်ပုံဆိုလဲကိုယ်တိုင်ရိုက်ဆရာဟိုဓာတ်ပုံတိုင်းမှာတွားရိုက်ဆရာမလို့ဘူးကိုယ်အနောက်ကနေပြီးတော့အဖြူ background တစ်ခုခုနဲ့ဆိုင်ပြီးပို့ရင်ဒီဘက်မှာကျွန်တော်တို့အဟို editor ရှိရပေါ့နော်ပြန်ပြီးသူ edit လုပ်ပြီးတော့တင်ပေးတယ်အဲ့ဒါကတော့ဒါကျွန်တော်ပြင်ဝင်ဆောင်မှုပြီးတော့ season တွေ့စင်းနေကြချိန်ပေးမယ်လက်ဝင်နေတဲ့နေကြချိန်ပေးမယ်CI ကျွန်တော်တို့အကျိုးပို့ရှိတယ်ပြီးွားရင်နောက်တစ်ခုကျတော့CI နေကြမနက်စာနေလဲစာချွေးတယ်เนาะအဲအားကြောင့်မလို့ဒါဈေးနှုန်းကတော့ကျွန်တော်တင်ထားပေးပြီးဖြစ်တဲ့အတွက်ဒီမှာကျွန်တော်ဈေးစကားမပြောချင်ဘူးအဓိကပြောချင်တာကဘတ်ပွဲစားဘာညာဆိုပြီးပြောတာထက်စာရင်အများတို့အနေနဲ့ဟုတ်ပြီဘာလို့ပြောအောင်လဲဆိုတော့ကျွန်တော်ဒီမှာကဒါတော့နိုင်ငံရေးအကြောင်းလေးနည်းနည်းပါပြီเนาะဘတ်စင်းနေတင်ဘာကြောင့်ဒီမျိုးလာတင်ကြရလဲအဓိကတော့ဖြစ်ကျွန်တော်ဒါနိုင်ငံညာရေးဝန်ကြီးဌာနဆိုပြီးတော့ပြောတဲ့အဖွဲ့အစည်းတွေဘာတွေညာတွေရှိတယ်ဘာမှမလုပ်ပေးနိုင်ဘူးဘာမှမကာကွယ်ပေးနိုင်ဘူးမှန်တိုင်းပြောရင်ကျွန်တော်ဒီ UNHCR တို့ကအစ Iwan တို့အစဘာမှဒီခြားနေရာမှာနေရဆိုသူတို့ပေးတဲ့အခန်းချင်းထဲမှာနေရင်အပြေထွက်သူဘာမှမကာကွယ်ပေးနိုင်တော့ဘူးအဲ့တော့အဲ့ဒီအနေအထားမှာသူဒီကပ်နေရာထွက်လာတဲ့လူတွေအပြေမှာထွက်လို့ရှိရင်လူတွေနောက်ဆုံးများကျွန်တော်ပြောရမယ်ဆိုရင်ဟုတ်ပါပြီအစီအစဉ်တစ်ခုနဲ့ထားမယ်
ไอ้วันสีเดียวไม่พี่เพื่อถ้าหูไอ้ยี่สีเดียวไม่พี่เพื่อภาษีเดียวไม่พี่เพื่อเสียเอาเลยทับีทับไหมสู้บ้างสู้เนาะแค่ไหนก็มาเช็คกันมาดูลูกเมียเช็คกันลูกคนลูกอะไรทั้งชิ้นแกพี่มันทั่วอุ้งเลยเมียเราเอ้ยช่วยได้หาอุ้มมาเปียทำไมเราไปเนี่ยช่วยไปจะด่าเนี่ยช่วยไปด่าไปเนี่ยช่วยซ่าเนี่ยทำซ่าเนี่ยช่วยได้ปูงูเลี้ยงเราทั่วเลยชิ้นไอ้ลูกเดียบไปลูกจับไปเลยไอ้เราเปียจีน่ะไปลูกด่าดีกว่าเปียสนามมาหูเชื
လိုက်ကြည့်ဗက်ဆင်းနေလို့တာကျွန်တော်ထပ်တော့ဆော်တယ်ကျွန်တော်တို့ပြီးခဲ့နှစ်ကမှပေးရတယ်အဲ့မှာအရှိမဆော်ရေးဖြစ်သွားပြီးတော့ဆယ်နှစ်ခံနေရောအများကြီးပုံပြီးတော့အဲ့လိုပေါ့လူအရမ်းများနေရရှိတယ်ဖွဲ့လိုက်ကြည့်ကျွန်တော်တို့နောက်ဆုံးမှမလုံးမဖြစ်တာလို့မှလုံးရတာဘာကြောင့်မလုံးမဖြစ်တာလဲဆိုတော့ကျွန်တော်တို့အလုပ်လုပ်ရမယ်ဒီချက်လုံးလုံးပြီးကိုယ်ငွေနဲ့ကိုယ်ရှာစားရမယ်လူတွေနော်ဒီဟိုအစိုးရအစ်စ်အဖွဲ့ထဲမှာလည်းမပါဘူးအဟောင်းဖွဲ့ထဲမှာလည်းမပါဘူးဟောင်းဖွဲ့ဆိုတာဒါအာဏာသိမ်းခံရရတဲ့အဖွဲ့ကိုပြောတာအဲ့ဒီဖွဲ့မှာလည်းနေရာယူထားပြီးတော့အလုပ်လုပ်နိုင်တာချင်းလည်းမရှိဘူးဈာပိုင်ခွင့်တွေလည်းထပ်ရှိမနေဘူးအဲ့တော့အခုအစ်စ်အဖွဲ့เนาะဂျာရီအစိုးရအဖွဲ့မှာလည်းဆက်လက်ပြီးမဟုတ်ဘူးဂျာရီအစိုးရခွက်ထဲရတယ်ကျွန်တော်နှိုက်နေလူတွေလည်းမဟုတ်အဲ့တော့ကျွန်တော်တို့ကကိုယ့်လုပ်ကိုရှာစားရမယ်အဲ့တော့ကျွန်တော်ဗက်ဆင်းတင်ရတယ်ဗက်ဆင်းတင်ပြီးကျွန်တော်အလုပ်လုပ်မှရမယ်အဲ့ဒီနေထားမှာဗက်ဆင်းတင်တဲ့ခါမှာအလိန်ခံရတိုင်းများလို့ကျွန်တော်ကယူပေးတာများတယ်လေခမ်းရဲ့ဆိုတာအကုန်လုံးဗတ်ပွဲသားအကုန်လုံးမဆူလို့ဘူးလေဝိုင်းကောင်တွေရောလေဝါတယ်အခုလက်ရှိတမပမာရှိရှိနဲ့လုံနေတယ်လူတွေလည်းရှိတယ်ကျွန်တော်ပြောရတာနော်ဒါအလေအလတ်နဲ့ကျွန်တော်ပြောပြတာအဲ့တော့ဒီဖက်ကိစ္စထားလိုက်တော့အဲ့လိုမျိုးသွားမယ်ဒီ15ရင်းနေပါလေဒါတင်နေရရှိတယ်ဆိုတော့အရာလေးတစ်ခုအဲ့ဒါတစ်ခုနောက်တစ်ခုကျွန်တော်ဒီရပိုင်းကျွန်တော်လှူထားတဲ့အရှိကအာကိစ္စလေးတစ်ခုမပြီးပြတ်တာရှိတယ်ရှိတယ်ဆိုတာဒီလိုမျိုးကျွန်တော်ဒါဟိုက KF အတော့ကျွန်တော်က uniform နဲ့ကျွန်တော်ဝယ်ထားတယ်ဝယ်ထားဆို KF ကလမ်းမှာလို့ကျွန်တော်လူလာလည်းမဟုတ်ဘူးလမ်းမှာလို့ဒါပေမဲ့ကျွန်တော်က KF ကိုလူဖို့ကျွန်တော်ပြောထားတာရှိတယ်ပေါ့နော်အဲ့တော့အဲ့ uniform တွေကပို့လို့မရအောင်ဖြစ်နေပို့လို့မရအောင်ဖြစ်တယ်ဆိုတော့ကျွန်တော်လည်းအတူတူရှိနေရောနေရာတနေရာမှာကျွန်တော် safe ဖြစ်တဲ့အဲ့ဒါ ER တစ်ခုရှိမှကျွန်တော်ထားထားတယ်ပို့ထားတယ်အဲ့တော့အဲ့ uniform တွေကိုလိုအပ်တဲ့တပ်ရင်းတပ်ဖွဲ့တွေရှိရင်ကျွန်တော်ရှေ့ကပြန်ယူပေးပါကျွန်တော်ဟိုဘက်ကငွေလေးပြန်အမ်းခြင်းတယ်အဲဝီလီပြန်လာရင်ဟိုဘက်ကလည်းသူနီးစပ်ပြန်ဝင်မယ်ပေါ့နော်အဲ့လေးတခုကျွန်တော်ပြန်လို့ပြေးဖို့ရှိတယ်အဲ့လေးလည်းကူညီပေးကြအောင်တကယ်လို့ကိုဝယ်ပေးခြင်းနဲ့အဲရဲဘော်တွေပါရှိတယ်ယူနီဖောင်းတွေပါလို့အဲကျွန်တော်ရှိဦးလာပြောလို့ရတယ်ကျွန်တော်ယူနီဖောင်းတွေပြပြီးတော့ဒါအေးတရာဒါမျိုးကြီးရဆိုကျွန်တော်ပြောရအောင်လို့မရအောင်နော်ဘာကြောင့်လဲဆိုတော့ဒီမှာလီကယ်မဖြစ်နေဘူးဗျာအဲပြောရမယ်ဆိုရင်အဲ့တော့ကျွန်တော်အဲ့လိုလုပ်ပေးလို့တော့မရဘူးလိုချင်ရင်တော့ကျွန်တော်ဟိုမမာယူတဲ့နေရာတော့ကျွန်တော်အရောက်ပို့ပေးနိုင်တယ်အဲ့တခုเนาะနောက်တစ်ခုကကြတော့ဗာလဲဆိုတော့အာဟိုခဏလိန်ခံနေရတဲ့ Starling ကိစ္စ Starling ဆိုလဲကျွန်တော်လက်ဝယ်ရှိပြီးယူပြီးရောင်းတာမဟုတ်ဘူးကျွန်တော် foreign က order တွေအကုန်လုံးကိုသူနဲ့သက်ဆိုင်ရာနေရာကိုတိုက်ရိုက်ကျွန်တော်ပူခန့်လိုက်တယ်ကျွန်တော်လက်ထဲမှာမရှိဘူးကျွန်တော်လက်မကင်ထားဘူးအဲ့တော့ခဏလိန်ခံနေရတဲ့ Starling အာမှာယူချင်ကျွန်တော်ရှိမှာယူလို့ရတယ်အခုအားလုံးပေါင်းလောလော13လုံးတော့ကျွန်တော်ပို့ပြီးပြီထပ်မှားထားတဲ့ order တွေလဲကျွန်တော်တိုက်ရိုက်ပဲကျွန်တော်ချိတ်တယ်လုပ်တယ်ပေါ့နော်အဲကျွန်တော်လက်ထက်မှာမထားဘူးဒါ Starling ကိစ္စကိုပြောပြတာကျွန်တော်တောင်းယူမှုတောင်းဝင်ခံမှုနဲ့လုပ်ပေးနိုင်တဲ့ကိစ္စလေးကိုပြောပြတာနော်အဲ့တော့ကိစ္စအသုံးမှုရှိသွားပြီခုညီတောင်းတာခုနယူနီဖောင်းကိစ္စတော့ယူနီဖောင်းလိုအပ်တဲ့လူရှိကျွန်တော်ရှိမှာပဲအဲဆိုင်မှာတစ်ချက်မပွင့်နဲ့ဟောကျွန်တော်ဒီယူနီဖောင်းလေးကြီးအစုံ100လောက်ရှိတယ်အဲ့ကိုရောင်းပြီးအစုံ100မဟုတ်ပါထင်တယ်အစုံ90အစုံ90လောက်ကျွန်တော်ရောင်းပြီးငွေလေးပြန်ပေးခြင်းလို့ equipment တချို့လည်းကျွန်တော်မှာရှိတယ်နော်အဲ့တော့အဲ့ဒါတခုပြီးတော့နောက်တစ်ခုကကြတော့ဗာလဲဆိုပြီးတော့ဒီလိုမျိုးပြောမယ်ဟို topic တော့နည်းမိတော့အခုအလုံးလုံးကြရဲ့အစိုးရနိုင်เนาะကျွန်တော်ကအရင်တော့ဒါဒေါ်လာကြီးမှာကျွန်တော်ဝေဖန်တဲ့လူဆိုပြီးတော့အတိများတယ်ဘာကြောင့်ဝေဖန်လဲဆိုတော့ပြောသလိုပဲကျွန်တော်ခေါင်းလဲရှိလို့เนาะဒါဟိုအာနာလူခံလိုက်ရတဲ့အစိုးရကိုလည်းပြန်ပြီးအစိုးရဖြစ်စီခြင်းတယ်လေငါဘာလို့ပြောတာသူကအာနာဆက်ရနေရမှာလူခံလိုက်ရတာဟိုနော်ဒါချားလူတွေဝေဖန်တာငွေဖန်တာတော့မကိစ္စပါကြောင်ကျွန်တော်မသိဘူးကျွန်တော်သိတာကတော့ဒါမီအောင်စားစုကြည်တို့ကိုပြန်ပြီးတော့အစိုးရဖြစ်စီခြင်းတယ်ဘာကြောင့်ဖြစ်စီခြင်းလဲဆိုတော့ရှင်းရှင်းလေးပဲသူတို့လောက်ကောင်းတဲ့အစိုးရမပေါ်သေးဘူးထားပါတော့နော်ဒါပေမဲ့အဲ့လိုကောင်းအောင်လုပ်ခဲ့တဲ့လူတွေကတော့မှဟိုဒေါက်တာဇော်အားစာအခုကြာဆုံးသွားပြီပေါ့နော်ဘလို့ပဲလူငယ်ချင်းချမ်းသာဖွယ်ပေးပေးဒါထောင်ထဲမှာကြာဆုံးတဲ့လူပဲဒါပြောလို့ရတယ်ပေါ့နော်စေကူသားဖွယ်မပေးပါဘူးပေးနေဆိုโอเคအဲ့တော့
อ่าญาติพี่น้องก็ลงมาตอนแล้วจ้ะเลยบ่เนาะเปลี่ยนพี่อาณาญาติพี่น้องตอนแล้วจ้ะเออเหมือนตอนแล้วยินเนี่ยมาจนเราอ่ะวิบัญญาญาติวิบัญญาเลยสว่าแล้วก็ไม่ได้วิบัญญาแกเฮาไปไอ้วิบัญญาไอ้เอาก็จนจะน้าไล่ตาတော့จ้าพี่อารมณ์เนี่ยตีมาป่ะだแม้ก้าวมาเลยชูเลยคู่ซะพี่วิบัญญาจ้ะเลยตลอดเมียๆญาติป่วยน้าป่วยเนี่ยบายบลูลงนี่แล้วสว่าโหกว่าสิทอดไหนจ้ะเลยบ่เนาะก้าวเนี่ยไอ้นี่ถ้ามาจนเราก็วิบั
ြင်းတဲ့ခါလဲကျွန်တော်တစ်ခါတည်းကျကျွန်တော်ပြန်ဝေဖန်နေတာပဲအဲ့တော့အဲ့ဟာတစ်ခုပေါ့နော်ပြီးတော့အလုပ်လုပ်တယ်ကျွန်တော်အလုပ်လုပ်တယ်အလုပ်လုပ်ပြီးတော့ချိုးရံချူတာပြီးတော့စားတယ်တောက်တယ်ကျွန်တော်ကိုဟိုပြောမယ်ဆိုပြတလားလုံးမှကျွန်တော်ဟိုဘားသွားထိုင်တဲ့ဟာတရက်လောက်ပဲရှိတယ်ရှိမှာပါအဲ့ဟာတော့မှကျွန်တော်မုတ်သွားစားတာမျိုးအပတ်စံအလုပ်လုပ်တယ်ငါအလုပ်လုပ်တယ်ဆိုပြီးဘားတွေနေတိုင်းတော့ client နေတိုင်းတော့ကျွန်တော်မပါဘူးပြောမယ်ဆိုမဲဆောက်ကဟိုကလပ်တောင်မှဟိုမရောက်ဘူးလားကျွန်တော်ရှိတယ်လုံးဝမရောက်ဘူးဗျာအခုထိကိုသိရမှာဟာဒီလိုမျိုးလားကျွန်တော်ဘန်ကောက်လာတဲ့အလုပ်လုပ်တယ်ဒီခန်းချင်းလေးထဲမှာခဏနေတယ်ပြင်ပြသွားတယ်ပျော်ပွဲစားလမ်းတွေလည်းမရောက်ဘူးသလိုကျွန်တော်သွားတာတကယ်နည်းနည်းပေါ့နော်ဒီကားပြပွဲတို့ပေါ့ဆိုကျွန်တော်သွားတယ်အယုတ်ပြပွဲလေးဆိုကျွန်တော်သွားတယ်ဒါကိုယ့်ရဲ့ဘာသာလဲကိုယ့်ခြိုက်တယ်ကိုယ်ပဲဗျာသိရမှာအေးဟိုခြားနေရရင်တော့မသွားဘူးမကောင်းတဲ့နေရာရောပြောတော့မဟုတ်ဘူးကျွန်တော်မသွားတော့ပြောပြတာအဲ့လိုမသွားဘဲနဲ့ကျွန်တော်အလုပ်လုပ်တယ်အဲ့တော့ဆိုရမှာပြောလဲဆိုမင်းဝေဖန်ရင်မလုပ်တော့ဘူးလားဟိုတော်လိုင်းလုံးနေတာမင်းအလုပ်ပဲလုပ်တော့မှစီးပွားရေးသမားလေးလုပ်တာ sorry ကျွန်တော်ပြောရရှင်းရှင်းလေးပဲရင်နေရကျွန်တော်ကဘယ်ဖလားတဲ့ရမှာကျွန်တော်နိုင်ပြီးမစားတာအောင်အဲ့တော့ကျွန်တော်အလုပ်လုပ်ဖို့လုပ်ရမယ်လူမျိုးအဲ့ဒါကိုယ်ရွေးချယ်မှုနဲ့ကိုဖြစ်လာတာကျွန်တော်ဖလားတဲ့ရနိုင်လို့ရအောင်လို့လဲအဲ့အသေးအဖွဲ့ကြီးတွေကမဝင်ခဲ့သလိုအဲ့အသေးအဖွဲ့ကနှမ်းပြီးတော့မတို့ငွေဘာမှနဲ့မင်းတို့နေရာတနေရာပေးမယ်ဆိုတော့ကြားလမ်းမှုမျိုးရှိလာရအောင်ကျွန်တော်ကအာရှိလာရင်တော့မယ်ကျွန်တော်တုံးသွားတယ်နော်အဲအဲ့ကြရင်တော့ကျွန်တော်ဝင်မဲ့ကောင်မျိုးမဟုတ်ဘူးကျွန်တော်လောလတ်ဝေဖန်မယ်ကျွန်တော်ဖြူသူတယောက်နေနဲ့ကို့အလောကဟိုကို့ခွန်အားနဲ့ကို့ကိုရှာစားမယ်အဲ့နေထားမှာငါကပွဲသားကြီးဖြစ်သွားရင်လားမင်းကဘယ်ပွဲသားကြီးလုံးနေတော့မှာလားဟိုလုံးနေဒါတွေကပြောမယ်ဆိုရင်ဗျာကျွန်တော်နေနေဒါမျိုးကျွန်တော်ပါသွားစားမလို့ဟုတ်လားကျွန်တော်နေနေအာပြီးတော့ကျွန်တော်လုံးတဲ့လုံးကလည်းရှိချင်းကျွန်တော်ချစ်တဲ့ခင်တဲ့သူကြီးရှီရနေပြီးတော့ကျွန်တော်ဆံဝင်ယူတယ်ကျွန်တော်ကားဆွဲပြီးတယ်ပို့ပြီးတယ်ပြောအဲ့ဟာရဲ့အတွက်ကျွန်တော်တောင်ယူတောင်ဝင်မှုနဲ့ကျွန်တော်ပြန်လုပ်ပြရရှိတယ်။အာချိုးဆိုရင်ဒါညီကိုလိုမျိုးဒါဟိုတားမိလိုမျိုးနေရလူရောရှိတယ်။ပြီးတော့အမှန်တိုင်းပြောပြရရင်ဒီလိုမျိုးကြီးလုံနေလို့ねမင်းကလွတ်သွားရင်လားမဟုတ်သေးဘူးကျွန်တော်မွေးသားအမေဒီဇီရတော့အမေတွေရောမဟုတ်ပါဘူးအမေပါမယ်နော်မွေးသားမေရှိရောကျွန်တော်တချို့ဟိုအမတွေရှိရောကျွန်တော်ထောက်ပံ့မှုကျွန်တော်မယူဘဲနဲ့နေလို့ကြရလားမရှိသေးဘူးအမှန်တိုင်းပြောရရင်ဒါတွေကလည်းဟိုပြောရမယ်ဆိုရင်ဟိုတော်တော်စိတ်ပြတ်ကြပါကိုကိုလုံးလုံးတာကကြားတဲ့ဟာနဲ့ကိုစားမတော့ဖို့ထားရတယ်ညီကိုတွေကိုပေးရတာနဲ့ပြီးတော့နားစင်လာတိုင်းကျွန်တော်ဝယ်ပေးတဲ့ပစ္စည်းလေးတွေရှိတယ်အချို့ဟာညီမဆိုမပြောတော့အဲ့ဒါလေးအတွက်ကောလုံလောက်လောက်ရည်ကြပြီလားဆိုများသေးပါဘူးအဲ့နေထားမှာကျွန်တော်အလုပ်ကိုတိုးလို့ရဖို့ရှိပါတယ်ဘာကြောင့်လဲဆိုတော့ခုနပြောလို့ပဲကိုခုကိုအားနဲ့ကြားတဲ့ငွေကိုကျွန်တော်ထောက်ပံ့ပေးခြင်းနဲ့အဲ့တော့ကျွန်တော်တတ်နိုင်တာပါရှိတယ်ကျွန်တော်အလုပ်လုပ်ဖို့ပဲဒါပေမဲ့တစ်ခါကြောက်အောင်လဲဟိုဖြစ်ပါတယ်ကျွန်တော်ကအမှန်တိုင်းပြောရရင်ဒီအလုတ်ကလည်းကျွန်တော်ရဲ့ဒါမေဂျာဖြစ်လို့အစိုးရကလည်းကျွန်တော်ရဲ့မေဂျာဗျာမေဂျာဆိုတော့ကျွန်တော်ကဟောစတဒီပူနေတာအမှအဲ့တော့အာဘယ်လိုပြောလဲဆိုတော့ကျွန်တော်တို့ဒါဟိုအလုတ်လုပ်ကြရပါမယ်နော်ဒီဒီအေးကျေးဇူးတင်ပါတယ်ဟောစတ2500တော့ပို့ပေးတယ်အဲ့တော့အဲ့လိုအနေထားမျိုးမှာကျွန်တော်အနေနဲ့ကဟိုရက်လိုက်ပြီးတော့ဟောငောင်းတော့ဖြစ်နော်အာဒီလိုမျိုးတော့ပြောနေပြီငါရက်လိုက်မယ်ဆိုရင်ကျွန်တော်ကဘာသွားလုပ်ရမှာလဲသူကလူခံနဲ့ဟိုအစ်ကိုကျွန်တော်ပြန်သွားရမှာလားလူတွေပြန်ခံပြီးတော့ဟုတ်ပြီကျွန်တော်ထောက်ဖို့ပါဆိုပြီးတော့သူများကိုလည်းကျွန်တော်တစ်စိမ့်ခံသွားပြီးတော့ကျွန်တော်သွားလူကျွန်တော်စားမှုလည်းဖယ်တာအေးအစ်စ်နေအေးဆက်တွေကအမှန်တိုင်းဆိုရင်ဒီနှစ်မှာအကုန်လုံးကဟိုထားခဲ့ရတော့မှာပေါ့နော်ထားခဲ့ရတော့မှာပေါ့ကျွန်တော်အခုအရှိမလုပ်ခဲ့ရရှိဒါကတော့ထောက်ဖို့အကုန်လုံးလုပ်တယ်ဒါကျွန်တော်လည်းဝင်ခံတယ်နောက်ဆုံးတော့ကိုမြောင်ရင်ကိုမြောင်စားဖို့အတွက်ဒါလေးဖယ်ထားတော့ဆိုကျွန်တော်ဖယ်ရတာပဲမစားလို့မရဘူးလေစားရမှာတော်လည်းကြီးလေလုံးနေရဆိုတော့ဒါမှမဟုတ်ခုနပြောသလိုမျိုးဓာကြီးကိုကြည်လာပြီးတော့ကျွန်တော်ကဘလူဝင်တွေးလိုက်ရငါဟာပိတ်ဆို့သူတယောက်ဖြစ်နေပြီလားအမြဲအတွေးဝင်တယ်တကယ်လို့သာငါဟာဒီမထောက်ဖို့မလုပ်ဘဲနဲ့ရဲဘော်တယောက်ဆိုရင်ဥမာတသိန်းမင်းတသိန်းလုံးကိုငါပေးလိုက်နိုင်တယ်ပေါ့နော်အဲ့ဒီစိတ်ကိုကျွန်တော်ကအများကြီးရှိတယ်ဒါမှမဟုတ်ကျွန်တော်ပြောရမယ်ဆိုရင်ဟိုစည်ရင်နဲ့လုံးတဲ့ကောင်လည်းမဟုတ်လို့သာဒါနဲ့နဲ့အစီအပြေခဲ့တယ်ပေါ့နော်အလုံးလုံးခဲ့တာဟိုတချို့တွေကိုရှိတယ်ဟိုတရားပေးတယ်50ပဲမြေပြင်ရောက်တယ်ကျန်တဲ့90အိတ်ထဲဝင်သွားတယ်။အဲ့ဒါတွေကတော်လိုင်းကြီးကပထမတစ်နေ့နှစ်နေ့မှာကိစ္စမရှိဘူး။ကျွန်တော်ကနားလည်ပြီးလို့ရ။ဘာကြောင့်လဲဆိုတော့
ရင်းမြစ်အတက်မှာအကုန်လုံးကပြန်ထားရင်ပြီးတော့ထောက်ဖို့လုပ်တဲ့အခါမှာဒီရင်းမြစ်အကြောင်းနားမလည်လို့ဒီထောက်ဖို့ငွေတွေကပြန်စားကြရတယ်။လက်ခံပေးလို့ရရင်ဒါတော်လိုင်းသမားတွေပဲ။အစားမစားရင်နော်သုံးဖို့မရှိရင်ဘာနဲ့ဆက်လုပ်ရမှာတော်လိုင်းကြီးဆိုတာဒါမှန်ပါလေ။ဒါခုနပြောလို့ဒါပေမဲ့ဒီရင်းမြစ်ကိုလည်းအခြေအားကျလာပြီအသားလည်းကျလာပြီအဲဒီ border line မှာနေနေကြတယ်ချို့ရိုးနှစ်နှစ်ကရင်သုံးနှစ်ဖြစ်လာပြီချို့ရိုးအဲ့ထောင်ဆော်သေးရစဖြစ်နေရပြေးလာအဲ့လူတွေကအခုတက်တီဖလားတွေကနေပဲနိုင်နေမယ်ဆိုတော့ဒါအဆင်မပြေဘူးဒါကျွန်တော်ပြောတာကဒါယုတ်တိရှိမှထင်ပါတယ်နော်အခုတက်တီဖလားတွေမှာနိုင်ပြီငါတို့ကသူများနိုင်ငံမလို့ငါတို့မလုပ်တတ်ဘူးမကြိုက်တော့မစားတော့အဲ့အကြောင်းငါတို့ကဒီအလုပ်လေးပဲလုပ်ပြီးမင်းနေရတယ်ဆိုရင်ဒါတွေကကပ်ပါးတွေဖြစ်လာပြီ parasite တွေပဲဟုတ်တယ်မလားကျွန်တော်ပြောတာမင်္ဂလာပါညီမလေးဒါကပ်ပါးတွေဖြစ်လာပြီဘာကြောင့်လဲဆိုတော့မင်းတို့ဒီနယ်မြေရေမြေတစ်ခုမှာတစ်နှစ်လောက်အခြေချပြီးသွားရင်ဒီနိုင်ငံရဲ့ culture ဒီနိုင်ငံကဘယ်လို business လုပ်လဲဒီနိုင်ငံရဲ့ဥပဒေကဘာလဲဆိုတော့နည်းနည်းပေါ့ပေါ့တော့သိဖို့လိုပြီအဲ့ဒါဥပဒေကိုချိုးဖောက်ဖို့ဒီခိုင်းတာမဟုတ်ဘူးသူများနိုင်ငံရဲ့ဥပဒေအောက်မှာကိုကဘယ်လိုမျိုးလွတ်လွတ်လပ်လပ်နဲ့လုပ်ပိုင်စားတော့မလဲကိုကဘယ်လိုမျိုး why ဖြစ်ဖြစ်နဲ့ကိုလူတွေကိုပြန်ပြီးတော့အားပေးဖို့ရှိလဲပေါ့နော်စကားနဲ့ပဲဖြစ်သည်ရိတ်ခါနဲ့ပဲဖြစ်သည်အဲ့အနေထားကိုကျွန်တော်တို့သွားရတော့မှာဗျာအဲ့သွားရတော့မယ့်အနေထားမှာကျွန်တော်က border line မှာအခုမှငါတို့ကဒီရေမြေကိုလည်းမချွန်းချင်ဘူးထိုင်းစကားလည်းငါတို့မရဘူးမလုပ်တော့မကင်တော့ဘူးဆိုပြီးတော့အဲ့ကြမှာထောက်ဖို့ထားလို့တဲ့လူတွေလည်းရှိတယ်ထောက်ဖို့ထားလို့ပြီးတော့အခုတည်းကအဲဟုတ်ပြီဟိုအတော့ထားလို့တယ်ဒီအတော့ထားလို့တယ်ဒါလည်းရိုးပါတယ်เนาะကျွန်တော်ပြောရမယ်ဆိုရင်ဟော business level ကောင်းကောင်းလုပ်တတ်တဲ့ကောင်းတယ်ဆိုရင်ပူတော်တိတည်တယ်ဟုတ်တယ်အခုမှညာကျွန်တော်ပြောတယ်ဒါအမြင်မ follow သူအခုမှတယောက်ကိုကျွန်တော်ပြောပြတာကဲ individual income ဆိုတာရှိတယ်။ဘာကြောင့်လဲဆိုတော့ဥပမာမြတ်ဒီဘူးတူလာဒါရဲဘော်တယောက်အစာမချေလို့เนาะဒီအစာချေသေးလေးကိုအစာချေသေးလေးတော့လူခံပါလေဆိုပြီးစတယ်ကျွန်တော်။အဲ့တော့ဒီအစာချေသေးအတွက်ကို individual income တစ်ခုကရောက်လာတယ်။အဲ့အစာချေသေးဘူးတခုလုံးကျွန်တော်ပေးမယ်ဆိုပြီးဝင်လာတယ်။เนาะအဲ့မှာ group တစ်ခုကလမ်းပြောတယ်ကိုမြတ်ရဲ့အဲ့အစာချေသေးဘူးကဘယ်လောက်ရှိလဲကျွန်တော်ကိုယ်တိုင်ဝင်ရောအဆင်ပြေလားဒါမှမဟုတ်ရင်အခုရှိကိုအာကျွန်တော်ငွေလမ်းလို့ရအောင်အစီအပြေလာတယ်ဒီခုရောက်လာနောက်တစ်ခုကကြတော့စာကြည့်သူကပြရာဆိုရင်၅ချက်လူတဲ့လူနဲ့၁၀လူတဲ့လူနဲ့အဲ့လိုမျိုးဖြစ်လာဖြစ်လာတဲ့အခါမှာ individual income ကဘယ်သူမှမသိရတဲ့အတွက်အဲ့မှာယူသွားကြတာအဲ့ဟိုဘထောက်ဖို့နေရပြီးတော့ဟိုဘက်ကနေပြီးတော့ဖွဲလိုက်တန်းပြီးတော့၅ချက်၁၀ပို့တဲ့ဟာတွေကကြတော့ certificate တွေပြန်ပြီးဟိုကတော့အဲ့အနေနဲ့ပြောရမယ်ဆိုရင်ထောက်ဖို့တယောက်ကဥမာဘတ်တသိန်းကမင်းဆိုရင်ထောက်ဖို့တယောက်ကတကယ်ထောက်ဖို့အကြီးတယောက်ကဘတ်တသိန်းကမင်းဆိုရင်ဘဏ္ဍသိန်းတော့တို့ရရပါပြီ။ဘဏ္ဍသိန်းအောင်ရပါပြီ။ဟုတ်လား။အဲ့တော့အဲ့အနေနဲ့ချမ်းသာကြတယ်တော်တော်များများ။အဲ့တော့အဲ့စနစ်ကြီးကတကယ်လို့သာအဲ့ထောက်ဖို့ကဒီရောက်ကမ်ပိန်းတာမလုပ်ခဲ့ရင်လူတဲ့လူတွေကလည်းဒီကမ်ပိန်းကိုအာရုံစိုက်စရာအကြောင်းမရှိဘူး။မြေပြင်ကိုဓာတ်ရိုက်လူမှာ။အဲ့တော့ကျွန်တော်ကမြေပြင်ကိုဓာတ်ရိုက်လူဖို့2022ကနေပြီးတော့ကျွန်တော်စပြီးတော့ဆော်ခဲ့တယ်။ပြောရမယ်ဆိုရင်2022အဲကျွန်တော်ဘလောက်တည်းကကျွန်တော်စတယ်မြေပြွန်တန်းလူကိုဂျွန်ဇူလိုင်ဩဂတ်လောက်ပါကျွန်တော်စပြီးပြောတယ်တောက်လျှောက်တယ်အဲ့ဒါလည်းစောရတယ်စောလိုက်မှာအဲ့တော့ကျွန်တော်ထောက်ပြခဲ့တဲ့နှစ်ခုရှိတယ်အကြီးအကျယ်ဆုံးကျွန်တော်တီးခဲ့ကြတဲ့လူတွေတီးလိုက်မယ်ငှက်ကင်ကိစ္စရယ်ငှက်ကင်ကိစ္စကျွန်တော်ပထမဆုံးစော်တာငှက်ကင်ကိစ္စ online ဖို့ကိုကျွန်တော်ဒီနိုင်ငံတကာနိုင်ငံရဲ့ဌာနဆိုင်ရာဥပဒေကိုကျွန်တော်လိုက်ကြည့်ရတယ်ဝယ်ယူခွင့်ရှိပြီးတော့အဲ့ရဘယ်ဘို့လွယ်လွယ်မလွယ်လွယ်ကျွန်တော်ကြည့်ရလိမ့်လာတယ်ပြီးတော့ငန်းကင်စားကျွန်တော် drone ဖွင့်ကြဖို့ကျွန်တော်ပထမဆုံးကျွန်တော်စတယ် drone တွေဖွင့်ကြပါပြောခဲ့တဲ့နှစ်ချက်ရှိတယ်ဒါတော့အခုဒီအိတ်ကိစ္စတွေကမပြီးဘူးစတာတော့ကျွန်တော်စခဲ့တယ်ကျွန်တော်ပြင်းပြင်းထန်ထန်ကျွန်တော်ဝေဖန်ခဲ့တာတည့်ရလို့လည်းတည်ပါတယ်နော်အဲ့တော့ခုနောက်ပိုင်းမှာကျွန်တော်ပြောလိုက်ကြတာစီးပွားရေးပဲလုပ်တော့မှာလားကျွန်တော်စီးပွားရေးပဲလုပ်ဖို့လိုနေပြီဘာကြောင့်လဲဆိုတော့ပြောရမယ်ဆိုရင်တော်လိုင်းကြီးကကြာလာပြီလေးနဲ့ဆိုအီးလာလူတဲ့ကျွန်တော်အတိမိတ်ဆွေတော်များများလဲတို့ကသူတို့ကိုယ်တိုင်လူလူရှိသလိုလုံးဝမလူတော့တာလည်းရှိတယ်အဲ့ဒီနေသားမှာကျွန်တော်ကိုယ်တိုင်ထွက်ပြီးအလုံးမလုံးရင်ကျွန်တော်လူတွေအတွက်ကျွန်တော်တတ်ဆပ်ဖို့ဘာမှမပေးနိုင်ဘူးဖြစ်လိမ့်မယ်တော်တယ်မှနေရင်ဆိုအရန်ခတ်ခဲ့ပါတယ်ကျွန်တော်ကိုယ်တိုင်နေခဲ့တယ်နောက်ဆုံးတောက်ရည်တမ်းမရှိရှိရည်တောက်ရတာပဲဝဘုံနဲ့နဲ့ရေချိုးခဲ့ရတယ်ကျွန်တော်ဆိုရင်နော်ဒါဟိုဆနဲ့လုပ်တဲ့ဟိုဘယ်လိုပြောမလဲကျွန်တော်ဘီလက်မီခွင်းကြီးနဲ့တေချာကျွန်တော်ဟိုရေတွင်းတစ်ခုမတည်နိုင်တဲ့အခါဝါနဲ့ရက်ကလည်းဝါနဲ့ရက်ကလည်းဝါနဲ့ရက်ပြီးအဲ့ဝါနဲ့ရေနဲ့ထိတွေ့ပြီးပုတ်လာတဲ့ဟာအရေကိုတောက်ကြရတယ်ချိုးကြရတယ်နော်လက်ရက်ကံလေးလောက်ရတယ်အများကြီးပဲအဲ့လိုမျိုးနေထိုင်ခဲ့ရအခုထိလည်းနေထိုင်နေရဒုံမဲ
ပြောကြတာဘက်တာစကမ်းမှာမှာရေးတဲ့လုံလုံမရှိတယ်လို့ဘက်တာစကမ်းမှာမှာရေးသေးပြီတဲ့လုံလုံလည်းမရှိဘူးငါပြသေးအလုံလုံလည်းမရှိဘူးဒါတွေကတော်လာရေးအစတွေကဒီတိုင်းဖြစ်ခဲ့တယ်အခုဒီလေဒီတိုင်းဖြစ်နေတော့မှာဆိုတော့တော်တော်ရုပ်ဆိုးသေးတယ်ရှားတဲ့အလုံငွေတွေဒေါ်လာတွေတာမောင်းများစွာဘယ်တော့မှန်းလဲဘယ်မှတီးကြမသိဘူးမေးရလို့လည်းအခုဒီအစိုက်ခံရတော့မယ်အဲ့လိုမျိုးပဲငငယ်ညာကြီးဌာန
အင်းဒီနာရင်ထိုင်းနေလဲဩဇာဒီကမှာချိတ်ဆက်မှုကိုမလုပ်နိုင်အဲ့တော့နိုင်ငံရေးဆက်ဆံမှုအပိုင်းမှာဘယ်သူကနိုင်နေလဲဆိုစကားဆာနိုင်နေပြောမှာဆိုစကားဆာနိုင်နေဟုတ်တယ်အဲ့လိုမျိုးပြောလို့အာမဟုတ်ပါဘူးငါ့ကိုလည်းလုံနေရပဲကြည့်ပါလားငါ့ကိုဒုက္ခတွေကိုဟိုတက်တက်နိုင်ခေါ်ဒါကသူ့အရင်ဟိုးရင်တွေကဖြစ်ခဲ့တဲ့ကိစ္စဒုက္ခတွေကိုတက်တက်နိုင်ကလက်ခံတဲ့ကိစ္စဒီခေတ်မှမဟုတ်ဘူးတောက်လျှောက်ဖြစ်လာနေခဲ့တာအချို့ရဆိုရင်တော်လန်ရေးဖြစ်လာမယ်ဆိုပျော်နေကြပျော်နေပြီးတော့တော်လန်ရေးဖြစ်လာရင်ငါတို့ကမှဆိုင်လံမလျှောက်မယ်အမေရိကန်သွားဖို့အတွက်ငါတို့လမ်းပွင့်ပြီဆိုပြီးတော့စပြေးသွားတယ်တော်လန်ရေးကစမှာတည်းကတက်တက်နိုင်ငံပြေးထွက်သွားတဲ့လူတွေအများကြီးအခုနောက်မှရောက်တဲ့လူတွေကိုကျွန်တော်မပြောပါဘူးเนาะအဲ့တော့အဲ့လိုလုပ်တဲ့ခွေးနေရာလည်းအများကြီးကဲအဲ့လိုတက်တက်နိုင်ငံသွားဖို့အတွက်ငါ form ထောက်ဖို့အတွက်ကောင်ဈေးကဘလောက်ဟိုဘက်ကနေပြီးတော့နှမ်းပေါ်မဲ့လူကိုဈေးကဘလောက်အဲ့လိုမျိုးအများကြီးရှိရပြန်အဲ့ဒီအနေထားမှာကျွန်တော်အနေနဲ့ကอ๋อฐานนี้ก็ฉีกပြီးတော့လူကလည်းမကြံတော့အမှန်တိုင်းပြောတာအဲ့တော့အလုံးထွက်လို့ကြမဲ့လူတွေလူတယ်လုံးလုံးမဲ့ရရဟာတွေပြန်လူမဲ့အဲ့လိုလူတွေကပိုလူအပ်လာပြီပေါ့အခုကြည့်ဗက်ဆင်းဖွင့်မယ်ဆိုရင်တင်မဲ့လူတွေအများကြီးပဲဗက်ဆင်းတင်ပြီးွားမယ်ကိုသွားပြီးတင်ကြမှာစင်စီအိုင်ုံတင်ကြမှာစီအိုင်ုံတင်ရမယ်ဆိုရင်ဒါမင်းအောင်လိုင်ကိုခွန်ဆောင်တာပဲတဲ့ထားပါတော့မင်းတို့ကမင်းအောင်လိုင်ကိုခွန်ဆောင်နေရဆိုတော့လူပြောရလူရှိတယ်မသူမှလည်းစီအိုင်နေရှိကြမှာပါဒါတော့အမှန်တရားပါပဲအမတ်တွေဗားရင်ကျွန်တော်တွေ့ပါတယ်နော်စီရလာလုပ်တဲ့လူအများကြီးပဲအမတ်ကြီးအများကြီးပဲသူ့သားပြောရင်သူ့ဆုံးဝင်ချက်တောင်ရေးဆိုပြီးអော်လိုက်ဒါပေမဲ့အပြင်မှာကြာရင်ဒုံရံဒုံရံပဲဘာကြောင့်လဲဆိုတော့နိုင်ငံသားကြီးဝန်ကြီးပိုင်းကတော်တော်အားနည်းတာ哦အမှန်တိုင်းဆိုဒါထိုင်းနဲ့ချိန်ဆက်ပြီးတော့ဒါကိုမြန်မာနိုင်ငံသားတွေအတွက်ထောက်ထားကတ်တစ်ခု ID တစ်ခုဒါမှမဟုတ်သူ့ထုတ်ပေးတဲ့ passport အဲ့တစ်ခုလေယာဉ်ဖြစ်လာအောင်ဂျိုးပန်းမှုတွေဘာမှမရဘူးလေမရှိဘူးလေမရှိတော့ဘယ်လိုပဲပြန်ပြီးတော့အားကိုးရလဲဆိုတော့စာအုပ်နီ passport နီဒီဟာလာကထုတ်တဲ့ passport နီ PV PJ တော့ PS เนาะအဲ့ဒီအကုန်လုံးပြန်အားကိုးရတယ်တရား pass borderline pass တွေကိုအားကိုးရတယ်ပြီးရင်နောက်တစ်ခုကကြတော့ဒါ CI အတွက်ဝေတွေသွင်းရတယ် CI အတွက်ဆိုတာဟိုထိုင်းနိုင်ငံတနာသောအားဖြင့်ထိုင်းနိုင်ငံအတွင်းမှာလောလောလတ်ဟိုဘောတော်လာခွင့်ရှိတဲ့ဟာပေါ့เนาะထောက်တာအဲ့လိုဟာတွေကိုမြန်မာနိုင်ငံနဲ့ပေါင်းပြီးတော့ပြန်ပေးတယ်မြန်မာနိုင်ငံဆိုရပါလဲဆိုတော့အခုဒီမရောက်နိုင်ဖြစ်တယ်အဲ့တော့ကျွန်တော်တို့ကဒီ process တွေအကုန်လုံးကိုဒီတိုင်းပဲပြန်သွားနေရပါတယ်ဒီတိုင်းပဲပြန်သွားနေရပါတယ်ဒါက sorry ပဲဒါပွင့်လင်းမဲ့ဒါပြောပြတာเนาะဒီတိုင်းပဲပြန်သွားနေရအဲ့ process တွေကနေပြီးတော့ဟိုရှောင်ဝင်းလို့မရသေးပါဘူးအဲ့လိုရှောင်ဝင်းဖို့အတွက်ဒါထိုင်းနိုင်ငံမှာနေတဲ့ဒါမြန်မာနိုင်ငံသားတွေအတွက် identity တစ်ခုအသစ်တစ်ခုဘယ်သူမှလည်းမထုတ်ပြေးပါဘူးဒီ browser တိုင်းမှာသွားပါဒီ browser တောင်မှမဖွင့်ပြဿနာတက်ကြမယ့်အခွက်တွေအများကြီးရှိပါတယ်အဲ့တော့ကြောက်တွေ့နေမယ်ထိုင်းနိုင်ငံမြန်မာတန်ရုံတွေတော်တော်များများအောင်သွားကြည့်လိုက်ကျွန်တော်တို့လူမျိုးတွေပုံမြင်ရမယ်အဲ့မှာမြန်မာတန်ရုံကဘတ်3000ဆိုလဲပေးရတယ်ဘတ်1000ဆိုလဲပေးရဘတ်9000ဆိုလဲပေးရ6000ဆိုလဲပေးရတယ်တောက်လျှောက်ပေးနေရအဲ့ရတွေအကုန်လုံးကမအားလာဘူးပို့ပြီးတော့ချီးထွားနေတယ်အဲ့လိုပဲတန်ရုံတောက်လျှောက်ဂျပန်နိုင်ငံမှာဆိုလဲဂျပန်နိုင်ငံမြန်မာတိုင်းရုံးပတ်စပို့တတန်းတိုးတဲ့လူတွေနိုင်ငံတကာမှာရှိတဲ့မြန်မာတိုင်းရုံးကိုပဲအားလိုက်တိုင်းရုံးကိုပဲသွားပြီးလုပ်ရတယ်နိုင်ငံတကာမှာရှိတယ်နိုင်ငံတကာမှာရှိတယ်ကျွန်တော်ဒီဟို NUG ဖွင့်ထားတဲ့တိုင်းရုံးတွေမှာသွားပြီးလုပ်ရင်ဘာမှမရဘူးအများကိုသွားပြီးတော့တော်ရင်တော့လူကြပါဆိုပြီးအလူခံတဲ့ဟာပဲတွေ့နေမယ်ဘာမှလုပ်ပေးနိုင်တာမရှိသေးဘူးဒါပြောတာဘာမှလုပ်ပေးနိုင်တာမရှိသေးဘူးဖြစ်တဲ့အတွက်အရှိ့အရှိတိုင်းကျွန်တော်ပြောတာပဲအဲ့တော့ကျေဟုတ်ပြီအဲ့နိုင်ငံသားကြီးအဲ့တော့လုံနေရယ်ဖန်နေငွေတွေစီးတဲ့မှုတွေတိုင်းရန်တိုင်းငံသွားမယ်နော်ဒါ first class တွေကနေသွားမယ်သွားပြီးတော့အမားတွေနိုင်ငံကအဲ့ဟိုဟာလေဟိုဟာလီဒါတွေနော်chairman တွေနဲ့စကားသွားပြောမယ်ဘာရလဲဖြစ်လာတယ်ဆိုဘာရလဲမှမဖြစ်တော့ပတ်စံတွေ waste ဖြစ်သွားတာပဲအဲ့ဒီလေအဲ့တော့ပြန်ပြီးသွားရမယ်ဆိုရင်ဒါလို့ဆိုတာတခုပါကျွန်တော်တော်နိုင်ရန်လက်နက်ကင်တော်နိုင်ရင်နိုင်ငံသားကြီးအနေနဲ့လည်းဖြည့်ရှင်းလို့မရဘူးကိုပြည်ပြန်မှာကောက်ကိုလက်နက်ကိုင်အနေနဲ့အကုန်လုံးသိမ်းနိုင်လဲဆိုရင်အဆင်ပြေမယ်အခုတော့မှတေးဟုတ်တော့မှဒါဟိုဘက်ကမြောင်းလိုက်ဘက်ကနေပြောင်ပြောင်တင်းတင်းကြီးကိုရက်တည်လာတယ်အဲ့တော့ကျွန်တော်နေအနေနဲ့ကဘာကြီးပြန်လို့လဲဆိုတော့
တကယ်တိုင်းနေတဲ့အဖွဲ့တွေအတွက်လူရအငွေရအထလုပ်တယ်ငွေရကလည်းရှိလို့မရဘူးလူမရှိရင်လည်းဒါပဲဘာနဲ့သွားသူလဲချိုးတိုက်ရင်းနေရှိတယ်လူ300လောက်စင်ပြပြီးတော့300စာပြန်ပြီးတော့ claim နေပြောတယ်အဓိကအแทမှာရှိရင်လူက90လောက်ပဲရှိတယ်နော်ပြီးတော့ဒီအပိုင်းတင်းနေရမကောင်းနော်ပါအဖားကိုပြောတာမဟုတ်ပါအဖားလေပါအဖားလေကတယောက်ကဟိုဘက်မှာအဲ့စကိုင်းဘက်မှာအဲ့စကားစားတွေကိုအဝင်ထွက်တွေအကုန်လုံးအစားလမ်းနေပြနော်စကားစားရင်လည်းတူတူသွားတော့အဲ့တော့တော်လိုင်းအခွဲတွေကအဲ့ဒါဒလန်ဆိုပြီးတော့ဒါအသတ်မှတ်ပြီးတော့ဖန်သားတွေထွက်ပြေးထွက်ပြေးတော့မှအနောက်ပိုင်းလိုက်ရှင်းရရှင်းလင်းမှုကြတော့ခုံရုံးကိုပြန်ပြီးပါအဖောက်ဘာလို့တက်ရလဲအဲ့ဒါတွေကရှုပ်နေရဗျာဇလန်နေရတိလားဒီကြီးဇလန်နေရအမှန်တိုင်းဆိုဒလန်လုတဲ့လူကတော့သွားလမ်းတစ်ခုပဲရှိတယ်နော်ဒါနိုင်ငံရေးလေးနဲ့ပြောရင်လည်းကျွန်တော်မလုဘူးကျွန်တော်မလုဘူးကျွန်တော်အလုံးလုံးသာလုံနေရကျွန်တော်တော်တော်သိတယ်အခုတည်းတည်းသိတယ်ကျွန်တော်ကမျက်စိရင်နိုင်အများကြီးရှိရဆိုတာဒါတကယ်ပြောပြတာအဲကျွန်တော်နိုင်လေးလွှင့်နေဖုန်းလေးခေါ်ကြတော့เนาะအဲ့တော့မျက်စိရင်နိုင်ရှိရဆိုတော့တကယ်ကျွန်တော်သိတယ်ချို့အချက်တွေအချက်လက်တွေဒါပေမဲ့မပြောတော့တာမပြောတော့ဆိုတာပြောတဲ့လူတွေထွက်စီခြင်းလို့နိုင်ငံကြီးပဲကျွန်တော်အမုန်းခံပြီးပြောနေအောင်ကျွန်တော်က villain တွေမှမဟုတ်တာဗျာဟုတ်လားကျွန်တော်က villain တွေမဟုတ်ဘူးကျွန်တော်ကဒေါ်လာရင်းသမားတွေနိုင်ငံကြီးပဲကျွန်တော်အမုန်းခံပြီးမပြောနိုင်ဘူးဟိုလူချစ်လူကြီးလေကျွန်တော်လည်းနည်းနည်းလိုအပ်တာပေါ့ဗျာသိရမှာပုံမှန်လည်းကျွန်တော်ညီမနိုင်ငံကြီးမှာအမုန်းတွေပြောရင်ဂျန်တဲ့လူတွေကအကုန်လုံးမှိန်ပြီးမှိန်တဲ့လူတွေထဲမှာနိုင်ငံကြီးကိုတောက်လျှောက်လုပ်လာခဲ့တဲ့ဘဲကြီးတွေပါတယ် sorry ဘဲကြီးလို့ပဲသုံးလိုက်မယ်နော်ဘဲကြီးတွေပါတယ်လူကြီးတွေပေါ့ဗျာတော်တော်သိတာတော်တော်သိတာသူနဲ့ပြောလိုက်ရင်သူကနိုင်ငံကြီးအမြင်ကအကြီးဒါပေမဲ့ဝင်မပါဘူးဘာကြောင့်ဝင်မပါလဲဆိုတော့ရှေ့ရနေသူကလည်းဗျာဒါခဲမှန်ထားတဲ့စာတငယ်တွေလိုပဲတောက်လျှောက်သူထိထားတာဗျာသိလားတောက်လျှောက်ထိထားတာထိသားကမတော့ဝင်မပါတော့ဘူးမတော့ဒီထဲမှာဝင်ပါရင်အရင်လိုပဲငါတို့ပြန်ထိတော့အောင်မယ်ဆိုပြီးတော့နေနေလူတွေအများကြီးပြီးတော့သူတယောက်ချောင်းတယောက်တည်ရယ်ဗျတယောက်ချောင်းတယောက်ဘာလို့တည်လဲဆိုတော့အခုဒီမှာဟိုယာယီအစိုးရဆိုပြီးတော့ဟိုခိုးဘက်ကနေလုံနေရဲ့မဟာလာတတိုက်ရဲ့ဟိုအချက်ုံနဲ့တည်တယ်လို့ဒီဘက်ကနောက်ထပ်အစိုးရအဖြစ်ဖြစ်ဖို့ကြိုးပမ်းနေရဲ့လူတွေရဲ့ဇယိုက်ကိုလည်းတည်တယ်အဲ့တော့သူဝင်မပါတော့ဝင်မပါတော့ကျွန်တော်လူငယ်တွေကဘာလဲဆိုတော့မတည်တော့ကျွန်တော်လူငယ်တွေအရင်တည်းကမှဂွေးလက်ကပြတ်နေတယ်ဒီမှာဟိုပြောမယ်ဆိုဗျာနည်းနည်းအေးချမ်းတဲ့ခက်မှာမွေးလာတဲ့လူတွေပေါ့နည်းနည်းအေးချမ်းတဲ့ခက်မှာနော်အေးချမ်းတဲ့ခက်အတူရောင်ပုံလေးမှာမွေးလာကျွန်တော်ကမသိဘူးမသိတော့အဲ့လူကြီးရတယ်မပြောဘူးဗျာမပြောကျွန်တော်ကကျွန်တော်ရှာရှာတော့အချိန်လေးပုံပုံတာပေါ့အဲ့လူကြီးကိုပြောချင်တာနောက်သိရင်သိရတိုင်းထွက်ပြောဘာကြောင့်လဲဆိုကျွန်တော်လူငယ်တွေကအချိန်ညာလဲတန်မိုးရှိတယ်ကျွန်တော်လူငယ်ရဲ့ဘွားတွေကတန်မိုးရှိတယ်ခင်ဗျားတို့ကမပြောတော့ကျွန်တော်လူငယ်တယောက်ကနောက်ကျောင်းလည်းပြီးဓာတ်ရုပ်ခံရလို့ကြသွားရင်တက်ခင်ဗျားတို့လည်းအပြစ်ရှိတာပဲเนาะဘယ်အောင်လည်းအပြစ်ရှိတာပဲဒါအင်အားနေရောဒါဖြိုခွဲခံရတယ်ခင်ဗျားတို့လည်းပါတယ်အမှန်တည်းဆိုအမှန်တရားဆိုပြောမှရထွက်ပြောဟိုကလူကြီးဒါရေကုန်လုံးတိခဲ့အေးငါတို့ခဲ့တော့ဒီလူမျိုးเนาะဒီအချိုးချိုးလာเนาะဒီခြေလန်းလန်းလာเนาะပြောပြောတော့မှအဲ့ခြေလန်းလန်းမဲ့ကောင်းနေအချိုးချိုးတော့မဲ့ကောင်းနေကတတ်တော့မတန်ပဲနဲ့ခင်ဗျားတို့ကမပြောပဲနဲ့ဒီတိုင်းနေရဆိုပြီးတွားရောပါအခုကကြည့်တာပါလဲဆိုတော့အာကိုကြီးကျေးဇူးတင်ပါတယ်စတားတွေပို့တယ်အဲ့တော့အခုဗာလဲဆိုတော့ကျွန်တော်ကြည့်လိုက်တဲ့အခါမှာအဲ့လိုမျိုးအကုန်လုံးတည်တဲ့လူကြီးတွေအားစားအဲ့ဘက်ကိုချိန်ရောကျွန်တော်ပြီးခဲ့တဲ့ခေါက်ကပြောလိုမျိုး sorry ဒီမှာကျွန်တော်တခါလဲကျွန်တော်ပြောလိုက်မယ်အဲကျွန်တော်ပြီးခဲ့တဲ့ခေါက်က live တင်ပြီးကိုမိုးသူကိုကျွန်တော်တော်တော်စိတ်နဲ့မှန်မှန်နဲ့ကျွန်တော်ပြောလိုက်တယ်ကျွန်တော်လည်းစိတ်မကောင်းဘူးအဲ့ကိုလည်းကျွန်တော်ခင်တယ်ဒါပေမဲ့ခုနကပြောကျွန်တော်ပြောသင့်လို့ပြောတာဘာကြောင့်လဲကျွန်တော်မကြိုက်ဘူးမကြိုက်ဘူးဆိုတာကျွန်တော်ရဲ့အရင် career ကျွန်တော်ရဲ့ major ကကျွန်တော်ကအမှုပညာရှင်လို့ကျွန်တော်ဟိုကမလုပ်ဘူးเนาะကျွန်တော်ခံစားတတ်တယ်ကျွန်တော်တချင်းရေးတယ်ကျွန်တော်ချင်းဆိုတယ်အဲ့ဘက်အပိုင်းမှာကျွန်တော်ကတကယ်ဟိုက free သမားပဲပြောရမယ်ဆိုရင်ခံစားပြီးမှလုပ်တာအလုပ်တစ်ခုအဲ့လိုပဲစိတ်ကြည်တတ်မရှိရင်ကျွန်တော်ကအမှုပညာဖန်တီးလို့မရအောင်အဲ့ဒီထားမှာတော်လိုင်းလုပ်တော့လေအဲ့ဒီအခြေအနေကပါလာအချို့ကောင်တွေမှာမပြောဘူးเนาะချိုးကောင်လည်းရှိရယ် celebrity တွေအမှုပညာသမားလို့တို့တို့ပြောတယ်ဒါပေမဲ့အဲ့လိုမျိုးရိုးသားမှုမရှိတဲ့ကောင်တွေအများကြီးတော်လိုင်းနဲ့ပါလာရှိရယ်เนาะတော်လိုင်းနဲ့ပါလာရှိရယ်ရှိရယ်ဆိုတော့ကျွန်တော်ကအဲ့ feel တစ်ခုကစိတ်ကကြည်နေမှအလုပ်တစ်ခုလုပ်လို့ရတာအဲ့တော့ကျွန်တော်အနေနဲ့ဒါကြီးမြင်နေရမှားပါရယ်ဆိုပြီးအဲ့ကိုကျွန်တော် skip လုပ်ပြီးတော့နောက်တစ်ဆင့်ကျွန်တော်မသွားနိုင်ဥပမာများဒီ Berlin Review ရာသူ့ရဲ့ normal life မှာတည်းကစောင့်ချင်ကောင်းတဲ့ကောင်မဟုတ်ဘူးအဲ့မှာတော်လိုင်းထဲကိုပါလာပါလာရင်နေထားမှလည်းတော်လိုင်းထဲမှလည်းဒီဘက်ဘာကွက်တွေချိုးနေကျွန်တော်သိတိရတာနဲ့သူလည်းကျွန်တော် collab လုပ်ပြီးတော့လက်ဆွဲနှုတ်ဆက်ပြီးတော့ကျွန်တော် campaign ကြီးလည်းမလုပ်နိုင်တော့အဲ့ဘဲနဲ့လည်းပတ်သက်ပြီးတော့ကျွန်တော်တော်လိုင်းမလုပ်နိုင်ဘူးအ
ถ้าพี่อ้อมเหมือนกันถ้าเจ้าเนี่ยขันน้ำมือเนี่ยเจ้าเราเดาเดาดีเว้ยหายอุ้ยแต่อยู่เจ้าว่าอ๋ออ๋ออีกขันน้ำอยู่เจ้าไม่รู้ไหนเหมือนกันช่วยเจ้าเอาลงมาหัวหน้าไงทำไมอ่ะปีดาฮ่ากูมีกล้าบ้าแล้วสนุกสักกูไปลงนี่เลยเจ้าเนาะถ่ายอุ้งสาวในมีเจ้าเนาะเอาเมียเนาะว่าอะไรงานรุ่นไหนเนาะดิลูกไม่รู้เจ้าเนาะเออพี่อ้อมเนี่ยสาวบ่ดอกไหลมาไหนพี่อ้อย สาวบ่ดอกไหลมาไหนพี่อ้อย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 สาวบ่ดอกไหลมาไหนพี
ိုင်းဖြစ်သွားပြီလားဖာလားအဲ့လိုစကားတွေကကျွန်တော်တော်တော်ဟာတယ်ဘာကြောင့်လဲဆိုတော့နိုင်ငံတိုင်းကမှာအဓိကကစီးပွားရေးကနိုင်ငံတိုင်းကရဲ့စီးပွားရေးဟာတောင့်နေမယ်ဆိုရင်အဲ့နိုင်ငံတိုင်းကရဲ့စေရေးရယ်မာတယ်စေရေးကိုလည်းဖြည့်တင်းနိုင်တယ်ပညာရေးကလည်းကောင်းတယ်လူမှုရေးချမ်းသာရေးအကုန်လုံးကောင်းတာဥပမာနိုင်ငံတိုင်းကနဲ့တနိုင်ငံနဲ့လူမှုရေးတိဆောက်တယ်ဒီဘက်နိုင်ငံစီးပွားရေးကောင်းတယ်ဟိုဘက်နိုင်ငံကဗျာဒေါ်လာတန်းတရာလှမ်းလှူလိုက်ဟိုနိုင်ငံချီပြူပြီလေဗျာခလုံးမှာစေတနာကိုအတိုင်းသားမြင်နေရတယ်နောက်တစ်ချက်စီးပွားရေးကောင်းတဲ့နိုင်ငံတွေကချမ်းသာရေးဆောက်ရှောက်မှုလည်းနံပါတ်၁ပဲပညာရှင်တွေအကုန်ရှိတယ်နောက်တစ်ခုစီးပွားရေးကောင်းတဲ့နိုင်ငံတိုင်းကလက်နက်တပ်စင်ရေးအတွက်လည်းနောက်ဆုံးပေါ်လက်နက်တွေဝယ်နိုင်တယ်နောက်ဆုံးပေါ်လက်နက်တွေထုတ်နိုင်တယ်ပညာရှင်တွေများများထွက်နိုင်တယ်ဒါစီးပွားရေးကောင်းတဲ့နိုင်ငံတိုင်းကျွန်တော်အဓိကဒီဒေါ်လာရင်းမှာကျွန်တော်လုပ်တယ်ဆိုရင်စီးပွားရေးကောင်းတဲ့လူတွေအများကြီးပါလာဖို့လုပ်တယ်အဲ့လူတွေကိုနိုင်ပြီးတော့ကာဗာကောင်းကောင်းပေးနိုင်ရမယ်အဲ့ဒီလူတွေဥမာများဟိုပြီးခဲ့တဲ့နှစ်တွေတုန်းကလှူတဲ့ကျောင်းမြတ်ယန္တရာရှင်ပညာရှင်ကျောင်းမြတ်ပညာရှင်တယောက်လှမ်းလှူတယ်ဖမ်းခံရတယ်စကားဆဖမ်းမှာအကုန်သိမ်းသွားတယ်သူလှမ်းလှူတဲ့အမောင်းကြီးနဲတာမဟုတ်ဘူးဒါမဲ့ဘာကြောင့်သူလှမ်းလှူတဲ့တဲ့င်းကပေါက်တယ်ရောက်ပြုတ်သွားဆိုလှမ်းလှူတယ်ဘ누구တလန်လဲအဲ့ဒီနေသားမှာဒီစီးပွားရေးသမားတယောက်ကိုမကာကွယ်ပေးနိုင်နိုင်ဘူးစီဝါရဲ့တမားလှမ်းလှူတဲ့ငွေမလာတော့အဲ့လိုပဲတချို့အစီအမံတဲ့လူတွေအကုန်လုံးလုပ်ပြီးတော့ចောင်းအပ်ကြတယ် foundation တွေနော်ចောင်းတော့အပ်တယ်အိတ်စင်းတွေအကုန်လုံးပေါက်ပေါက်တယ်မလာတော့လူတွေကအဲ့လိုပဲနိုင်ငံကလှမ်းလှူတဲ့လူတွေအကောင့်တွေအကုန်လုံးပေါ်တယ်နာမည်တွေပေါ်တယ်သူကမလှူတော့ကဲမလှူတော့အိတ်ငွေကြီးတွေကတကယ်လုံးနေတဲ့တက်တွေရှိကိုမရောက်ရင်ဘာဖြစ်သွားမလဲအကုန်လုံးရက်တက်သွားမှာဆက်လက်မတိုင်နိုင်တော့ဆိုင်တော်ရည်နဲ့မရှိနိုင်တော့နောက်ထပ်လိလာစီယာစည်ရင်းနဲ့ပတ်သက်တဲ့เนาะတက္ကနိုလော်ဂျီတွေအဲ့ဒီအကုန်လုံးဘာမှမလိလာနိုင်တော့လက်နက်တွေ equipment ဘာမှမလိုနိုင်တော့အဲ့တစ်ချက်ကကျွန်တော်စီးပွားရေးသမားတော်တော်များများကိုကာဗာပေးရမယ်စုပေးရမယ်ပြီးတော့အဲ့ရရလာတယ်သူကလှူတဲ့ဟာတွေအကုန်လုံးအကျိုးရှိရှိတော့ရမယ်အဲ့တော့ဖနာပြောလို့ပဲကိုနိုင်ငံအထွက်ကိုကိုလောက်တော့မယ်ဆိုရင်ကိုတိစာပြန်ကြည့်ပါဥဆောင်နေတဲ့လူတွေဟာတကယ်ဥဆောင်နိုင်လားအဓိကလူအနေနဲ့ပါလေအိတ်ဖတ်တွေကိုမတိဘဲနဲ့တော်လိုင်းလုံးနေမယ်ဆိုတာရည်စရာကြီးတော့တော်လိုင်းအောင်မှာအပိုင်းကအမျိုးမျိုးပွဲနေတာခမရစစ်ဆောင်ကလေးပညာရေးကိုလှူမှာလားစစ်ဆောင်တွေအတွက်စာဝတ်နေရေးကိုလှူမှာလားစီဒီအိုင်တွေအတွက်သူတာသမီးရဲ့ပညာရေးကိုလှူမှာလား CDI ရဲ့စာဝန်ကြီးကိုလှူမှာလား PDF တွေရဲ့စာဝန်ကြီးကိုလှူမှာလား PDF တွေရဲ့လက်နက်ဖို့ကိုလှူမှာလားအများကြီးကွယ်နေတာပြည်လည်တိဆောင်ရေးကိုလှူမှာလားတိုင်းပြည်ကကဆိုင်နေတဲ့အတွက်ရေးပေးတဲ့မြေပေးတဲ့လေပေးတဲ့အဲ့ဒါကိုလှူမှာလားအများကြီးအပိုင်းတွေကကွယ်နေတယ်အဲ့ဒီတည်းမှာတယောက်တစ်ယောက်ရှေးဆုံးမှုတာမရှိဘူးတနည်းအားဆိုရင်ဥဆောင်ပြီးတော့လမ်းညွှန်ပေးမဲ့လူကလည်းမရှိဘူးရန်တမ်းပြီးတော့ငွေတွေကတလဟောပဲရှိပြီးတော့လည်းလူကပြီးချမ်းသာသွားတဲ့ဟာရအွန်လိုင်းကြီးမင်္ဂလာပါနေရည်ကျေးဇူးတင်ပါတယ်စတားလေးတွေပြီးလို့အဲ့တော့တော့ဆောင်အဲ့လိုပဲသွားကြတာအဲ့တော့ကျွန်တော်ရှိမှအဓိကကဗာလဲဆိုတော့ကျွန်တော်ရှိမှအဓိက system ရှိတာပြောရမယ် system လုံးဝမရှိဘူးတော်လိုင်းမှလည်း system ရှိဘူးเนาะဤစနစ်ပေါ့เนาะကျွန်တော်ပညာရေးမှလည်း system ဖြည့်ဆည်းခံရတယ်လူနေမှုဘွားမှာလည်း
ကိုယ်တိုင်တနေ့တာနေရမယ်အနေထားမှာလဲစနစ်တမ်းမရှိဘူးအဲ့စနစ်တမ်းမရှိတော့ဘာကြောင့်လဲဆိုတော့ဘာဖြစ်သွားလဲဆိုတော့ခမောင်းခမောင်းဖြစ်တာပြည်တယ်လူမျိုးဟာစနစ်တမ်းမရှိနေရဟိုအစစ်စစ်အစစ်စက်တယ်ရေပေါ်စရာရေပေါ်စီတစ်ဖက်တလန်းတလန်းတစ်ဖက်နော်ဖောင်းထွေးလူကဖောင်းထွေးလူတစ်ဖက်တကယ်လုံးနေလူကတကယ်လုံးနေလူကြီးအဖွဲ เนาะไอ้จานเนี่ยเมียวาสีรู้ได้อภัยอ่ะตะตะชื่อดิแล้วเนี่ยสรุปว่าได้อภัยปกติกูเป็นมึงอ่ะอภัยเนี่ยอยู่จริงได้อภัยอ่ะอภัยเลนเนี่ยอภัยอ่ะอภัยโค้เนี่ยอภัยอ่ะอภัยอภัยเนี่ยอายอยู่เว้ยだแม้ขาวเนี่ยตะคู่เลยเว้ยตอนไหนอีออกอ่ะอ่ะจัดตาตัดเนี่ยอะคู่ที่เลยเลนี่ชื่อบีสิทธิ์ทุบไม่สินทาวูโหย่อจ่องย่องเนี่ยตะลันนี่วินเนี่ยเอาเลยอีด้านแม่นี่แหละตะลันหาโกอมโยโกเข็นได้หลูขึ้นเลยสรุปแล้วญาติ
ားနေတော်လိုင်းရဲ့အနေထားကဘယ်လောက်ထိအဆင်ပြေသွားမှာလဲပြီးတော့ခုနပြောသလိုမျိုးဟုတ်ပြီကိုလုံးကိုလုံးပြေရှာစားရတယ်လို့ပြောတာစီးပွားရေးပဲလုပ်နေဆိုတော့ကဲဟုတ်ပြီအဲ့တော့ငါတို့ကတော်လိုင်းရဲ့ကိုကုန်ပြပြီးတော့လူခံသားနဲ့ဖလားတဲ့ငါတို့အကုန်ဝိုင်းနိုင်ရမှာလားအဲ့ဆိုငါတို့ကမြောင်းတစ်ခုမှရေတီရေလာကောင်းနေမြောင်းတစ်ခုကပိတ်ဆို့မှုမဖြစ်သွားဘူးလားပြီးခဲ့တဲ့ခါပြန်မြောင်းအောင်ဆိုဆောင်းရည်လည်းရောက်တော့မယ်လာတော့မှာတော်လိုင်းရဲ့ရံမှုမျိုးပွဲတွေအများကြီးလာတော့မှာအလုံးပကကြောင်နဲ့ပတ်စုကြမယ်။နော်ဘတ်တသိမ်းရမယ်ဆိုရင်9000ကတော်လိုက်ရတယ်။9000ကအသုံးစီဗန်တီဝိုင်းငါကပါညာဆိုလို့လုပ်နေတယ်။တသိမ်းရလုံးတသိမ်းလှူနိုင်တယ်ဆိုလို့ကျွန်တော်ရှင်းရှင်းလေးလေး live လေးပြီးွားရင်ညီလေးအကူကအလုပ်တန်းသွားရအောင်မယ်။အလုပ်ပြီးမှစကားပြောလို့ရအောင်မယ်။အလုပ်ကိုသွားမှာတော်တော်နောက်ချနေပြီ။အခုပဲရေမိုးချူပြီးလက်ရအောင်မယ်။ဒီနေ့အလုပ်တွေအများကြီးရှိတယ်။အလုပ်တွေအများကြီးရှိရတဲ့မှာတော်ဘုကိစ္စလည်းပါတယ်အဲဒါကြောင့်မို့လို့เนาะတော့အဲ့တော့ခုနပြောသလိုပဲခင်ဗျားကတော်လိုင်းရင်အဓိကလုံးမယ်တော်လိုင်းရင်နဲ့ပတ်သက်ဆက်နွယ်တဲ့ဟာတွေကိုစိတ်ဝင်စားလေ့လာမယ်ဆိုရင်ခင်ဗျားတို့ရောက်နေတဲ့နိုင်ငံတစ်နိုင်ငံက culture ရဲ့အိမ်မှာပါ business လုပ်လက်လက်လုပ်လို့ရတယ်အဲ့ဒါတခုအရင်စဉ်းစားပါခင်ဗျားကိုယ်ရင်အားရှိမှာရဲဘော်တွေကိုအားပေးလို့ရမှာအရဲဘော်တွေရဲ့အားနဲ့ခင်ဗျားတို့ကထမင်းစားရမှာမဟုတ်ဘူးကျွန်တော်ပြောသဘောပေါက်လားရဲဘော်တွေရဲ့အားနဲ့ခင်ဗျားတို့ကထမင်းစားမယ်ဆိုရင်တော်လိုင်းကြီးကခင်ဗျားတို့ကိုထမင်းကျွေးထားတဲ့လူတွေများလာပြီးတော့ဤသွားလိုက်မယ်တော်လိုင်းကြီးကလည်းခင်ဗျားတို့အကုန်လုံးလူတန်းစီကိုထမင်းပြန်မကျွေးနိုင်ဘူးဒီငွေလည်းပဲတည့်နေပါမယ်အဲ့ဒါနှခမ်းကြီးတစ်ထောင်မဖြစ်လောက်နံနက်သီးတစ်လုံးမဖြစ်လောက်ဘူးဗျာကျွန်တော်ကောင်းကောင်းသိတယ်အဲ့တော့ခုနကပြောသလိုမျိုးပဲတထင်းကောင်းနေရလဲအဲတထင်းကောင်းနေဆိုဟိုအခုတော့ဟိုဘယ်လိုပြောလဲဒါဒါညီကိုစကားနဲ့ပြောရင်ဘေးလောင်ဖောင်ဖြတ်နေများလာတယ်ဟိုတက်ဒီတက်အကုန်လုံးနေပေါင်းလာချပြီမချို့အာနာယူခြင်းနဲ့ချူပြီးအာနာယူခြင်းကောင်းတယ်ကြောက်လို့ပေါင်းလာကြပူပေါင်းလာကြတာကိုတွေ့အဲ့တော့သဘောကျတယ်အဲ့တဲ့ချက်ပေါ့တော်တော်ကြီးကိုသဘောကျတယ်ပူပေါင်းလာကြပြီအကုန်လုံးစုပြီးတော့လူငယ်တွေကနားလည်နေအဲ့တော့နားလည်မှုမရှိဘဲနဲ့အခုထပ်ထီးဒေါ်လာရင်းပြီးမှအောင်ကြောက်တဲ့အဲခေါင်းဆောင်တွေတချို့ရှိတယ်သူတို့လည်းသူတို့ကိုတော့ကျွန်တော်ကပြေတာရက်ခံနေတယ်ခင်ဗျားတို့ဒီအတိုင်းပဲဆက်သွားရင်ဘယ်လောက်ထိသွားလို့ရမလဲအတက်တွေကိုခြာနေပြီးမှခင်ဗျားတို့ဒါလူအယိုးတွေနဲ့ခမင်းဟင်းတွေကိုခင်ဗျားစားနေရင်စားပေါ့ဗျာပြည့်ရမှာကျွန်တော်ပြောချင်တာလိပ်ပြလုံကြပါသေးလို့မပြောတော့ခင်ဗျားတို့ကဟိုပြောရမယ်လိပ်ပြမလုံတဲ့အဆင့်ကိုအရင်ကြီးကို extreme ဖြစ်သွားရင်အရင်ကြော်သွားပြီဗျာအဲ့ဒီအနေထားမှာတော့ဒါပြန်ပြီးတော့ပြန်လှည့်ကြပါဦးတော့တော်လိုင်းတကယ်ပြီးအောင်တော်လိုင်းပြီးမှခင်ဗျားတို့ကိုလုံးချင်တာလို့ဗျာအဲ့လိုပဲပြောရအောင်မကြည့်ရမလားတော်လိုင်းပြီးမှချပေါင်ချပေါင်ချတကူခုလောတဲ့တော်လိုင်းပြီးဖို့နည်းနည်းလေးအောင်ကြီးတီးခံကြပါဦးเนาะအဲ့တော့ကျွန်တော်ခုနပြောလို့ဒီနေ့ပြောသွားတာကျွန်တော်ဗတ်စင်ကိစ္စပြောတယ်เนาะနောက်တစ်ခုကကျွန်တော်ဗာဆက်ပြောလဲဆိုခုနယူနီဖောင်းလေးတွေလိုအပ်ရင်ကျွန်တော်ရှေ့ကယူပြန်ယူပေးပြန်ယူပေးရင်ကျွန်တော်အိမ်ငွေလေးကျွန်တော်လုံးပြီးရောတက်ကိုကျွန်တော်ပြန်လွှဲပေးရင်တက်ကလိုအပ်တဲ့ပစ္စည်းတွေပိုင်းပြန်ဝယ်လို့ရတယ်เนาะအဲ့တော့အဲ့တက်ကလူတွေကလည်းကျွန်တော်ညီကိုတွေပဲဒီလိုတွေပဲဆိုတာအစ်ပြေးတယ်အကုန်လုံးပါပဲလို့ပြီးတော့ခုနစတာလင်ကိစ္စနှစ်ဆသုံးဆနေနဲ့ရောင်းတဲ့ဟာတွေအကုန်လုံးကျွန်တော်လာဆက်သွဲအမောဆော်ရီနှစ်ဆသုံးဆနေရောင်းတဲ့ဟာတွေအကုန်လုံးဖယ်ထုတ်ဖို့ဒိုင်ရိုက်ဝယ်ခြင်းလို့ကျွန်တော်လာဆက်သွဲကျွန်တော်ဒိုင်ရိုက်ပဲချိန်ပြီးလိုက်မကောက်ဘူးယူကျွန်တော်ဒီနိုင်ငံမှာဒီဟာအလီဂယ်ဖြစ်တဲ့အတွက်ကျွန်တော်လုံလဲမလုပ်ဘူးကျွန်တော်အရာရတဲ့ profit နဲ့လည်းကျွန်တော်မစားဘူးကျွန်တော်ဒိုင်ရိုက်ချိန်ဆက်ပေးမယ်အာမခံပေးမယ်လူတွေရှိတယ်အကုန်လုံးနဲ့အရောက်ပို့ပေးနိုင်ရတယ်နော်အဲ့လိုကျွန်တော်သွားပြီးလို့ရတယ်နော်နောက်တစ်ခုအကြောင်းပါလဲဆိုတော့ခုနပြောသလိုပဲတော်လိုင်းမှာအလုပ်လုပ်ရမယ်ကျွန်တော်ပြောရရှည်တဲ့မြေမြမှာမရှိအလုပ်လုပ်ကြပါလုံးလုံးလုပ်ကြရမယ်နဲ့ပြန်ပြီးဖြူကြအဲနောက်ဆုံးတစ်ခုအကြောင်းတော့ခုနပြောသလိုမျိုးပဲအကူဟာတော်လိုင်းမှာအ
被收了六片的米啦。第二单呢，我们标的六的哟，啊，淘宝收费哦，淘宝的也好，片上的六的哦，我过来呀，被收了六片的米啦。哎，谁红是吃片米有多几把？被查的片米堆积家吧，两片分家吧。然后二里就没大家看的，就你们标的嘛，俺送的八十来，就倒卖的，但就那年呢，他。其实以前呢，山上呢，就那标呢，山下里没路，就那山下里嘛，马子送你啊，白，就那倒卖嘛的，喏 ，OK 吧，几多点嘛的，阿罗。